အယ Allo ကပအလို့သမားများအဖွဲချုပ်မှာစစ်ကောင်စီကညမာနိုင်ငံကိုစားပြုတဲ့ကိုယ်စားလှယ်အသည့်တင်သွင်းခဲ့ရမှာညမာနိုင်ငံလုံးဆိုင်ရာအလို့သမားများတက်မကများအဖွဲချုပ် CTUM ကကန့်ကွက်ခဲ့သလို NUG အမျိုးသားညီညွတ်ရေးအစိုးရကလည်းကန့်ကွက်ထားပါတယ်။ဒါကြောင့်စစ်ကောင်စီကအဆိုပြုထားတဲ့ကိုယ်စားလှယ်ကိစ္စနဲ့ပတ်သက်လို့ Credential Committee စစ်ဆေးအဆုံးဖြတ်ပေးမယ့် Committee က ertain တွင်နေပြီဖြစ်ပါတယ်။ ဒီတရင်ပတ်အတွင်းကော်မတီအနေနဲ့ဆုံးဖြတ်ဖို့အလားအလာရှိနေတာပါ။ဒါနဲ့ပတ်သက်လို့မြန်မာနိုင်ငံလုံးဆိုင်ရာအလုံတမားတမကများအဖွဲ့ချုပ် CTUM ရဲ့မိတ်ဖက်အဖွဲ့အစည်းဖြစ်တဲ့ New York City Bahamas Point ရဲ့ပြောခွင့်ရကိုမိုးချန်းကိုဗီဒီယိုကွန်ဖရင့်ကနေဆက်သွယ်မေးမြန်းထားပါဗျာ။ဒီတပတ်အတွင်းမှာတခုခုအဖြေထွက်မယ်လို့တော့ကျွန်တော်တို့ယူဆရတဲ့ဒီအထူးတစ်ဖြစ်ခုန Credential Committee ဘော့နော်။အဲဒီအဆိုရတဲ့ဒီမြန်မာနိုင်ငံရဲ့ကိုစားပြုမှု ဆိုရအစိုးရတည့်ရစီဒါသူရရဲ့အရေးချင်းနေနဲ့ပြေဆုံးတယ်မပြေဆုံးဘူးဆိုတာစီစက်တဲ့ credential committee ပို့အဲ့ဒီအရေးချင်းပြေွားတယ်မပြေွားဘူးဆိုတာစီစက်တဲ့ဟာဒီတစ်ပတ်အတွင်းတစ်ခုခုထိုးမယ်လို့ကျွန်တော်တို့ယူဆတယ်အဲဒါပေမဲ့ကျွန်တော်တို့ကဒီဒီအထူးတစ်ဖြင့်ကျွန်တော်တို့ဟိုနားလဲထားတာကတော့ကျွန်တော်တို့ CTUM ကလည်းအဲဒါကိုတိုက်နေတဲ့အပိုင်းမှာဟိုဟိုဟိုဒီဒီအခြေအနေလောက်နေတယ်ပင်ကျွန်တော်တို့ကတင်းတိမ်နေတာမဟုတ်ဘူးအဲနောက်တစ်ဆင့်ကျွန်တော်တို့ LICITUM เนี่ยป้องပြီးတော့ကျွန်တော်စဉ်းစားတဲ့အပိုင်းပါကပါလဲဆိုတော့နိုင်ငံတကာเนาะ ILO မှာနိုင်ငံပေါင်း180ကျော်တယ်အဖွဲ့ဝင်နိုင်ငံကြီးอ่ะဆိုတော့အဒီနိုင်ငံတကာကပူပေါင်းပြီးတော့มาအားလုံးကနေပြီးတော့มาဒီစက်ကောင်စီကို ILO ကနေပြီးတော့มาလုံး वा အတိမတ်မပြုတ်ဘို့เนาะသူတို့ကိုအတိမတ်မပြုတ်သူပြန်တစ်ထမ်းမှာလဲပဲ UNG အစိုးရဦးဆောင်တယ်ခုနပြောတယ် UNG အစိုးရ အလုရှင်အလုသမတ်တမကစီတီယူမ်ကိုပဲမြန်မာနိုင်ငံရဲ့တရားဝင်ကိုယ်စားလှယ်တွေအနေနဲ့အတိအမှတ်ပြုပေးဖို့အတွက်ဆိုတော့ဒုတိယအဆင့်ဟိုပါကျွန်တော်တို့ကအဥတည်နေတာဖြစ်ပါတယ် โอเคเออโห ILO มาอธิกอ่ะโหส่งဖြတ်မဲ့နိုင်ငံတွေအဖွဲ့ဝင်နိုင်ငံတွေအပိုင်းပေါ့เนาะအဲ့ဒီမှာအခုမြန်မာနိုင်ငံကလက်ရှိအခြေအနေအရဒီမြန်မာနိုင်ငံရဲ့ဒီ NUG တို့ပေါ့เนาะဒီမိုကရေစီလှုပ်ရှားမှုဘက်ကိုရက်တည်တလားဒါမှမဟုတ်စစ်ကောင်စီကိုပဲရက်တည်မလားပေါ့เนาะအဲ့တော့ဒီ ILO ရဲ့အနေထားအဲ့အဖွဲ့ဝင်နိုင်ငံတွေရဲ့အနေထားဟောဘယ်လိုတုံ့တက်လာရှင့်ဟိုဟိုအဲ့ဒါကတော့ကျွန်တော်တို့တိလက်ရှိအနေထားမှာကျွန်တော်တို့ဘက်က อาชิตาก็บาเลยสรနိုင်ငံတော်တော်များๆကစကစဘက်ကနေပြီတော့မှာဘယ်သူမှထောက်ခံပြီးပြောပြမယ်ပြောမယ့်လူမရှိကြဘူးတဲ့ဒါကတော့ကျွန်တော်တို့လက်တွေ့အခြေအနေเนาะမြေပြင်အခြေအနေမှာရှိနေတယ်ဘဲဘဲနိုင်ငံကားမှာဘဲကိုယ်စားလှယ်ကားမှာစကစဘက်ကရက်တိပြပြောနေတာမရှိဘူးဒါတချက်နောက်တချက်ကကျွန်တော်တို့ဒီမှာအလုံးနားလည်ရပါမှာကဒီ IO ဆိုတာကကုလသမဂ္ဂရဲ့เนาะကုလသမဂ္ဂစနစ်ရဲ့ အစိပ်ပိုင်းជីမတဲ့အစိပ်ပိုင်းတခုဒီជីမတဲ့အစိပ်ပိုင်းမှာကျွန်တော်တို့ဗီဒီယိုဆိုတဲ့ပါဝါလုံးဝမရှိဘယ်နိုင်ငံမှာမမဗီဒီယိုပါဝါမရှိတဲ့အတွက်ချက်အများရဲ့သဘောစန္ဒနဲ့အညီသွားတာအဲ့ဒီအတွက်ချက်အခုလူမျိုးစကားဆဘက်ကနေကာွယ်ပြီးပြောမဲ့လူမျိုးရှိတဲ့ဟာကကျွန်တော်တို့အတွက်အင်အားအခြေအနေကောင်းတယ်လို့ယူဆတယ်ဒီအခြေအနေသ í ကျွန်တော်တို့လာမဲ့ကုရတမကအထွေထွေညီလာခံစတင်ပါလာ နော်ထရေဒီကြီးလာကန်စက်တင်ဘာလအောက်တိုဘာလနိုဗ ెంబ ာလအထိကိုအရန်အရေးကြီးပါတယ်အရန်အရေးပါပါတယ်ဒီအတွက်ကြောင်းလည်းကျွန်တော်တို့ဟိုကမ်ပိန်းတွေလုပ်နေရတာဗောနော်မြန်မာကိုပြပမှာရောက်နေတဲ့မြန်မာပြည်သူတွေကဒါကိုပို့ပြီးတော့လုတ်ပြေးနိုင်တယ်။ဘာကြောင့်တော့ဒါအင်တာနက်နဲ့လုတ်ယူနေပေမဲ့တော်တော်အလုပ်ဖြစ်နေတယ်ဗျ။ ဟုတ်ကဲ့အဲ့တော့ကမ္ဘောဒီးယားတို့လိုပြပရောက်ဒီမြန်မာဒီမိုကရေစီရေနှုတ်ရှားသူတွေပေါ့နော်အထူးသဖြင့်ကမ္ဘောဒီးယားဆိုလဲနှစ်ပေါင်းများစွာလှုပ်ရှားနေတဲ့ခါကြတော့အခုဒီ ILO ကိစ္စမှာရောအခုဟိုနောက်ဆုံးဒီလှုပ်ရှားနေတဲ့အခြေအနေရောဘယ်လိုရှိလဲ။ဟုတ်ကဲ့ကျွန်တော်တို့ကအခုအဲလုံးစုံနေတာကတော့ကိုယ့်ရဲ့ပြပရောက်နေတဲ့မြန်မာတွေနေနဲ့ကိုဟလာကိုနိုင်ငံကိုရောက်ရနိုင်ငံကအစိုးရတွေကိုတောင်းဆိုပြကြပို့ပေါ့နော်ထူးထဖြင့်ဒီဒီမိုကရေစီအစိုးရတွေဆိုလို့ရှင်ပြဟိုဓာတ်တွေကိုနားထောင်တယ်နော် ဓာရီနားထောင်တယ်ဓာရီကိုနားဆွံ့နေတယ်ဓာရီကိုသိခြင်းကြတယ်အဓိကကျွန်တော်တို့ကပြောပြပို့ပဲလူတယ်နော်ကိုကြောက်ကြရအရင်မှာကိုကြောက်တဲ့အဲကိုကိုနေထိုင်တဲ့နိုင်ငံရဲ့အဆိုးရွားကိုပြောပို့ဝိုင်းပြောပြပို့ပဲလူတယ်ပြောပို့ပြောပို့အတွက်အကူညီလိုတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဘာတွေပြောပြရမှာလဲဆိုတော့ကျွန်တော်တို့ကဟိုဝိုင်းပြီးတော့ဖိတ်มาပြီးလို့ရတယ်ခုနကျွန်တော်ပြောခဲ့တဲ့အစောနာကျွန်တော်တင်ပြခဲ့တဲ့အချက်လက်ပြီးအပါဝင်ပေါ့နော်ဆိုတော့အဲ့ချိန်ညတော့ဒီနှစ်ဒီချိန်မှာအဲမြန်မာပြည်တွင်နှဲမှာဟလာအလုပမာဘောင်း630 အလုတ်ပြုတ်သွားပြီဒါကိုဟိုဒီဒီထိုင်းနိုင်ငံမှာရှိတဲ့နော်တက်က္ကသူတခုကနေပြီတော့မှစာတန်းပြုစုထားတာရှိပြီကိုကိုကအစိုးရလိုတတ်မှတ်နေတဲ့ဒီစာက္ကစရဲ့လက်ချက်ကြောင့်63ကြော်သောအလုသမားတွေအလုတ်ပြုတ်သွားတဲ့အထမ်းမှာစဉ်းစားကြည့်လို့နော်အခြေခံအလုသမားတွေအများကြီးပါတဲ့အပြင်ကိုတကယ့်ကိုပညာတတ်တဲ့အလုသမားတွေနော် CD Empowerer နဲ့ကိုတို့အလုတ်ဖြုတ်လုတ်ဖြုတ်ဖြစ်တဲ့အခြေအနေမျိုးဖြစ်ဆိုတော့အဲ့လိုအခြေအနေမျိုးမှာကိုရောက်ရအရကရှိတဲ့ กูกูณีถ่ายเนี่ยใต้บีอ่ะซุ่ยอย่างดิกูวายပြီးတော့နှုတ် சொ บပြီပို့အတွက်กูวายပြီးတော့ส่ายเยบิปูวายပြီးတော့เปียวบิจาปูตัวกูကျွန်တော်เราอ่ะอะหูส่อออနေล่ะครับเนี่ยอะกูซิอานาตั้งไลต้อเมียนมาနိုင်ငံมาดิ CTUM เนี่ยเฉียนเนี่ยเอาบลูชีเลยตัวพวกออพีไนคันเนี่ยล่ะพวกรู้ยัดดีแอะอนิทาบลูชีเนี่ยเชอ๋อพวกรู้ยัดดียาแอะอนิทาอ่ะแหละยัง CTUM นี่เนี่ยดิเมียนมาနိုင်ငံมายังโกแจ็ดเดแจ็ดๆๆเอ่ออะผิดနေတယ်ป้อเนาะ အာပိနေခံရတဲ့လူတွေအများကြီးရှိတယ်အလုတ်ကမားပေါင်းများစွာကထောင်ကျနေတဲ့လူရှိတယ်ပြေးနေတဲ့လူရှိတယ်ပုန်းနေတဲ့လူရှိတယ်နော်တချို့ကဝရမ်းထုတ်ခံထားရတာရှိတယ်ထုတဖြစ် CTUM အဖွဲ့ဝင်ခေါင်းဆောင်တွေတန်းမှာဝရမ်းထုတ်ခံထားတာထုတ်ခံထားရတာရှိတယ်အဟိုပုံမှန် ဆွဲပြီးတော့มาတတ်ခံရတာရှိတယ်ဥမာ905ဘောเนาะဒါမျိုးတွေတတ်ခံရတာရှိတယ်ဆက်အဲ့တို့ကြောင်းတို့ဒီအနေနဲ့အဲကိုနေရာဒီလားတွေမှာကိုမနေနိုင်တော့ဘယ် ਨੇ ဖက်ပြေးနေရတာတွေရှိတယ်ပုံနေရတာတွေရှိတယ်ဆိုတော့အဲ့လိုညီသားမျိုးမှာအခုလိုမျိုးအာဟိုမှာတက်ပြီးတော့มาအဲဟိုစကစကိုစိန်ခေါ်ပြီးတော့มาအဲတိုက်ပွဲဝင်နေတဲ့ဟာကကျွန်တော်တို့အနေနဲ့ဒါ but ဟိုဘောเนาะမကူညီလို့မရဘူးဟိုမထောက်ခံလို့မင်းဟိုမရဘူးကျွန်တော်တို့တက်နိုင်တဲ့ဘက်ကရောက်ရာအဲ့ကောင်နေပြီပါဝိုင်းပြောဖေးมาပြီကိုတော့လို့တယ်ဘောเนาะအဲ့အတွက်ကြောင့်လည်းကျွန်တော်တို့ဝိုင်းလုတ်ပြီးနေခြင်းဖြစ်တယ်